ဖောက်ရှိပါကျွန်တော်ချွတ်ချိုလို့နာမည်ပေးထားပါအကျဉ်းချင်းပါเนาะအာကျွန်တော်ရဲ့ဇက်ဝင်ဒေးပေါ့ထွက်မယ်လို့လုပ်ထားတာကြာပါပြီကျွန်တော်ကြေညာထားရတယ်3-4လရှိပါပြီအဲဇက်ဝင်ဒေးပေါ့เนาะကျွန်တော်ပါခဲ့တဲ့ဟတ်ထီတဲ့တို့ပါတော့ပေါ့เนาะနောက်ဆုံးအာဒီခုဟိုကဘာကျော်ရွာပေါ့เนาะကဘာကျော်ရွာထီပါတဲ့ TC ไอ้ဟိုပေါ့ဇက်ဝင်ဒေးအဲထွက်ပါမယ်အဲ့ထဲမှာကျွန်တော်ရဲ့ဒီသချင်းအချိုလေးပေါ့အဓိကတော့ဒီသချင်းတိုက်တယ်လေးကိုချိုချိုလို့အမြည်ပေးပြတာသချင်းအေးလေးပါလို့ပါတကယ်ချင်းတော့အမျိုးမျိုးပြောကြပါပေါ့เนาะဘာလို့ပါတော့မင်းသချင်းကအရန်အေးရဲ့အေးတို့ဥစားမလို့မျိုးအချိုတို့အဲ့လိုမျိုးညိုညိုပေးကြဒါမဲ့မင်းအစဉ်းစားမိရောဖြည်းဖြည်းချင်းစဉ်းစားမိရောအဲ့နဲ့ချိုချိုဆိုပြီးပေးပြတာဘာလို့ဆိုတော့တချင်းချိုချိုလေးတေးသန့်ချိုချိုလေးတွေပဲပါပါတယ်။ဒါဆိုဆိုရနဲ့ဒီရောသမားမွေပေါ့နော်ဒုံတိုင်းဒုံတိုင်းတွေပဲမဟုတ်ဘူးကျွန်တော်အရင်တော့ကဒီ theory တို့ဘာလို့ဆိုခဲ့တဲ့ hip hop အချိုလေးပေါ့နော်ဒီအများကြီးရှိပါတယ်ကျွန်တော် LSIC နဲ့ဆိုရဲတချင်းလေးအဲ့ညီမလေး H နဲ့ဆိုရဲတချင်းလေးရှိပါဒါပေမဲ့ဒါကြီးကပိတ်သက်ကြတိတ်မသိဘူးပေါ့နော်မသိတော့ဒီလိုမျိုးတချင်းလေးတွေပဲစုပြီးတော့ collection ပေါ့ကျွန်တော်အစ်စ်ကောအဟောင်းရောပြီးတော့ဇက်ဝင်တေးတွေရောပေါင်းပြီးတော့ကျွန်တော်ဒီချိုချိုဆိုရဲ album လေးထုတ်ပြမှာဖြစ်ပါတယ်အဓိကတော့ဟိုပါပေါ့online ကိုကျွန်တော် main theme မှာဖြစ်ပါတယ်ဟို physical sale အနိုင်ငယ်ပဲလုပ်မှာဖြစ်ပါတယ်ဟုတ်ပါတယ်လေအဲ့ဇက်ဝင်တေးပေါ့ဇက်ဝင်တေးကျွန်တော်ထင်တယ်ဇက်ဝင်တေးချက်ဖို့လောက်ပါမယ်ပြီးတော့ hip hop အချိုလေးပေါ့နော် hip hop တချင်းတွေဟွာလောက်ပါမယ် hip hop တေးရာကျွန်တော်ထင်တယ်အဲရှစ်ပုတ်လောက်ပါမယ်ကျွန်တော်ဆိုခဲ့တဲ့အထက်ကကျွန်တော်အစ်စ်တွေရောအဟောင်းတွေရောပေါ့အစ်စ်များပါတယ်ဟုတ်အထွက်တော်မှာအကုန်ပြီးနေပြီပေါ့နော်အကုန်ပြီးနေဆိုဒီလ10လဆိုရင်နှစ်မကူးခင်ထွက်မှာပါကျွန်တော်ထင်တယ်17လပိုင်းထွက်ဖြစ်ဖို့များပါတယ်အဲကျွန်တော်ရဲ့17လမှာကျွန်တော်မွေးနေ့လေးမှာအမှတ်တရထွက်ဖြစ်ဖို့ရှိပါခင်ဗျဟုတ်ဟုတ်ဟုတ်အခုလောလောဆယ်ကတော့ကျွန်တော်ဒီရောသမားနှက်ပေါ့နော်ရောသမားတစ်ဖက်ကိုရောသမားနှက်လက်ဖက်ကိုလောလောဆယ်မှာအာ GNG ရဲ့ Capital ရဲ့ပြည့်ခါကြရင်ကျွန်တော်တို့ဒီ One Stop Mart ရဲ့အာ Super One ရဲ့မှာဝယ်လို့ရနေပါပြီအာဝယ်လို့ရပါပြီပြည့်ခါကြရင်ဒီရောသမားနှက်လက်ဖက်အပြင်ကျွန်တော်ဒီ Town Club ပြမစိုလန်းပေါ့နော်အာပြမစိုလန်းဒီဝဇင်နာဝင်ဝင်ချင်းပြမစိုလန်းမှာအာရောသမား Center ဆိုပြီးဖွင့်ထားပါတယ်အဲ့မှာကျွန်တော်ရဲ့ဒီလက်ဖက်လဲဝယ်လို့ရသလိုကျွန်တော်ရဲ့ဒီစီဝါရေးပေါ့နော်ကျွန်တော်လုပ်ထားတဲ့စီဝါရွှေဘုန်းနှံတော့ရှိမယ်ပြီးတော့ဒီမှာရောသမား Food Court ဆိုပြီးတော့ကျွန်တော်ဒီ Street Food လေးပေါ့နော်ကျွန်တော်ကြိုက်တဲ့အာကျွန်တော်အိမ်ကပေါ့ကျွန်တော်စုစိုးပေါ့နော်ဈေးနှုန်းတက်တာတဲ့ street food လေးကိုတန်းတန်းချင်းချင်းလက်လက်ဆက်ဆားတော့အောင်လုပ်ထားပါအဓိကတော့ကော်ပြန်စိမ်းရဲ့အဲခောက်ဆွဲရပေါ့ခောက်ဆွဲဆိုတပွဲကို200နဲ့ကျွန်တော်ရောက်မိရဲ့အဲကော်ပြန်စိမ်းဆိုတလိပ်ကို200နဲ့ရောက်ပဲကျွန်တော်ဒီတိုင်းပြည်ရဲ့စီဝိုင်းအခြေအနေလိုက်ဖတ်အောင်ပေါ့နော်ကျွန်တော်ဈေးနှုန်းချိုတာပြီးတော့ဈေးနှုန်းချိုတာပြီးတော့ဒီအများပြည်သူစားလို့ရတာရှင်းလက်ဆက်တဲ့ street food လေးကိုကျွန်တော်ရောင်းချပေးနေပါခင်ဗျာလက်ဖက်လှုပ်တာရောသမားနဲ့လက်ဖက်ကျွန်တော်စလှုပ်တာ2014တည်းရပါဘောနော်ဒီအရသာကိုကျွန်တော်2014ကစူးစမ်းရပြီးတော့ FTA တင်တယ်ပြီးတော့ခွင့်ပြုချက်အစင်စင်ပေါ့နော်ဒီနိုင်ငံတော်အစိုးရရဲ့ခွင့်ပြုချက်အစင်စင်ရအောင်ကျွန်တော်စောင့်တယ်လှုပ်တယ်ဘောနော်ပြီးတော့ကိုကလည်းဒီအရသာအစ်စ်ကိုပေးချင်တာဘောနော်ကျွန်တော်ရဲ့လက်ဖက်ကိုစားကြည့်ရင်ဟိုစားကြည့်ရတူတိုင်းကြိုက်သွားမှာဆိုကျွန်တော်တရားရာခံတော့အမခံရပါဘူးလို့ဆိုတော့တခြားသူတွေအရသာနဲ့ကျွန်တော်မတူအောင်ထုတ်ထားရောသမားနဲ့ရှက်နှက်ပေါ့နော်ရှက်နှက်ကောရိုးရိုးကောနှစ်ခုလုံးကိုကျွန်တော်ဘယ်သူနဲ့မှမတူအရသာဖြစ်အောင်ကျွန်တော်စူးစမ်းပြီးထုတ်ထားတော့ကိုရသာကိုယုံကြည်အဲဒါကြောင့်လည်းကျွန်တော်ကဒီပေးသက်ကိုစားသေးကြတာပေါ့နော်စားသေးကြတယ်ဒါကြောင့်ကျွန်တော်စူးစမ်းပြီးလုပ်ခဲ့ဆိုအခု2018မှာထွက်နိုင်တယ်ဆိုစဉ်းစားကြည့်တော့4နှစ်တိတိစူးစမ်းရတာပါဟုတ်ရှိပါရဲ့ပေါ့ကျွန်တော်တို့မှာစီဝါရေးအဖေအမေရဲ့အဖေအမေရဲ့စီဝါရေးကဒီ furniture လောက်တာပေါ့နော်အဖေကမြန်မာ art and craft တွေလောက်တာကျွန်တော်ကမစီမဆိုင်ဒါတွေလောက်တော့ကျွန်တော်မှာမျိုးရိုးမရှိတော့သူများကတရာဘိုးယုံတယ်ဆိုကျွန်တော်တထောင်ဘိုးတော့ယုံရပါတယ်အဲ့တော့ကိုဘယ်တော့ပင်မန်းလဲဆိုတော့ကိုပဲသိပါတယ်အခုဆိုကျွန်တော်တို့တကယ်ချင်းနေပြောကျွန်တော်အားချတယ်စီဝါရေးချဲ့ကျင်တယ်စီဝါရေးလိုက်လို့ချင်တယ်ဆိုတော့ကိုအရင်သေးချာမေးစေချင်ပါတယ်ဒီအောင်မြင်တာကိုပဲလူတွေကသိရမှာအောင်မြင်ကမှဘလောက်ကြိုးစားရလဲဘလောက်ဒုက္ခတုခတွေကိုကျွန်တော်ကြော်ဖြတ်ခဲ့ရလဲဆိုတော့ဘယ်သူမှမသိဘူးဒီရောသမားမွေဆိုလဲဒီရောသမားမွေထုတ်ဖို့တယ်ကျွန်တော်ဘယ်နှစ်နှစ်ဒီအမှုပညာမှာပေါ့နော် research လုပ်ရတယ်နားထောင်ရတယ်လေ့လာရတယ်ဒါတွေကလူတွေကမမြင်ကြဘူးအဲ့တော့လုတ်ချင်တဲ့လူတွေကိုကျွန်တော်တခုတေချာပြန်မေးချင်တာကိုလုတ်မဲ့ဆိုရင်ဆုံးဖြတ်ပြီးရင် do or do not there's no try ပါစမ်းကြည့်မယ်ဆိုရင်မလုတ်ပါနဲ့လုတ်မဲ့ဆိုရင်လုတ်ဖြစ်အောင်လုတ်မဲ့ဆိုရင်စိတ်ကိုပေါင်းဖြတ်ပြီးမှပဲလုတ်စေချင်ပါတယ်ဟုတ်ပေးသက်ကိုဒီတချင်းလေးမထွက်တာနည်းနည်းလေးညိမ့်နေကြတယ်ဆိုအခုချိုချိုးဆိုတဲ့ကျွန်တော်ရဲ့ album လေးထွက်ပေးပါမယ်ကျွန်တော်တေးသန့်ချိုချိုးလေးတွေကိုဟိုတင်စားပြီးတော့ချိုချိုးဆိုကျွန်တော်အမြည်ပေးလိုက်တာဖြစ်ပါတယ် hip hop တချင်းချိုချိုးလေးတွေနဲ့ဇက်ဝင်တေးလေးတွေပါပါတယ်ဒီရောသမောင်းမွေလို့ဒုံဒုံတန်းတန်းတွေလုံးဝမပါပါဘူးအဲ့တော့အေးစစ်စစ်နားထောင်ကျင်တဲ့လူတွေကျွန်တော်လည်းအသက်အရွယ်အနည်းငယ်ရလာတဲ့အတွက်ကြောင့်မို့လို့အဲတေးသန့်ချိုချိုလေးနဲ့ပေးသက်ကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲကြရင်လည်းအားပေးကြပါအောင်လို့ပြီးရခါကျရင်လည်းဒီရောသမားနှက်ကောရောသမားစံတာလည်းတစ်ခေါက်အလေလာစေချင်ပါတယ်ကျွန်တော်ရဲ့အရသာကြီးလည်းမြည်ဆန့်စေချင်ပါတယ်ခင်ဗျာဟုတ်